တော့ကျွန်တော်တို့ကလုံးဝ music အကြောင်းနားမလည်သေးတဲ့ border တွေနဲ့အတူကျွန်တော်တခြင်းလေးတစ်ပုဒ်ကိုလိုက်ပြီးတော့ကျွန်တော်တီးကြည့်မယ်အလွယ်ဆုံးတခြင်းဘယ်လိုတီးမလဲပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်တခြင်းကိုစတီးမယ်ဆိုတန်ပိုကျွန်တော်ချိန်မယ်တန်ပိုကိုကျွန်တော်လောဆယ်80လောက်ထားလိုက်မယ်ထားပြီးသွားရင်နောက်တစ်ခုကကျွန်တော်ဘာလုပ်မလဲဆိုအရင်တော့ကကျွန်တော်တို့ cos စီတဲ့အကြောင်းကျွန်တော်ပြောခဲ့ဘူးလေအဲ့ဒီနီးအတိုင်းပဲကျွန်တော်အပြင်ကနေပြီးတော့ MIDI ကစီတိုင်းဟာကိုကျွန်တော်ယူပြီးတော့ကျွန်တော် sample လာတဲ့ကိုကျွန်တော်ထည့်လိုက်မယ်နော်ပြီးသွားရင်ဘာလုပ်မလဲဆိုရင်အဲ့ကောင်ကိုကျွန်တော် effect key နဲ့ effect key တွေကိုအဲ့ sample လာတဲ့ထည့်လာတဲ့ကျွန်တော်တို့ MIDI chord progression တွေကိုကူးထည့်လိုက်မယ်နားထောင်ကြည့်မယ် okay အဲ့ကောင်ကျွန်တော် first pattern 1မှာကျွန်တော်တီးလိုက်မယ်ပြီးသွားရင်ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်တို့ guitar picking လေးကျွန်တော်ထည့်မယ်နော် picking ကိုဘာနဲ့ထည့်မလဲဆိုရင်ကျွန်တော် real guitar နဲ့ကျွန်တော်ထည့်မယ်ဘာလို့ real guitar နဲ့ထည့်လဲဆိုတော့ brother music လုံးဝမတီးဘူးတဲ့ border တွေအတွက်အလွယ်ဆုံး picking ထည့်လို့ရတယ်ထည့်လို့ရလို့ပါပေါ့နော်အဲ့တော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ခုနကလိုပဲကျွန်တော်ဆွဲထည့်ထားတဲ့chord progression ကိုပဲ copy ကူးမယ်ပြီးရင် pattern 2နဲ့ကျွန်တော်သွားလိုက်မယ်သွားပြီးတော့ real guitar မှာသွားပြီးတော့ paste လုပ်လိုက်မယ် okay ပြီးရင်ကျွန်တော် picking ရေးမှာလေနော် picking ရေးမှာဆို real guitar ကိုပြန်ခေါ်မယ်ခေါ်ပြီးွားရင်ကျွန်တော်တို့ဒီမှာတော့ကိုကြိုက်တဲ့ဟာလေးရွေးပြီပေါ့နော်ရွေးပြီးွားရင်ကျွန်တော် chord ကိုရွေးလိုက်တယ် okay chord ကိုရွေးပြီးွားရင်ကျွန်တော်ဒီမှာ pattern ကိုသွားမယ်pattern မှာအောက်မှာ click select pattern ဆိုလို့ရှိရင်အဲ့ကောင်မှာကျွန်တော် picking ရွေးမယ် basic picking ကျွန်တော်အလွယ်ဆုံးလေးတွေပဲကျွန်တော်ရွေးပြီးတော့ကျွန်တော်တီးသွားလိုက်မယ် brother ကကိုကြိုက်တယ်လို့ကိုဖန်နေကိုတချင်ကိုပုံဖော်လို့ရပါတယ်ဒါကျွန်တော်အစမ်းလုပ်ပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာအလွယ်ထိတ်ဆုံးဟာတွေပဲကျွန်တော်ယူပြီးတော့ကျွန်တော်လုပ်လိုက်မယ်နော်အဲ့တော့ကျွန်တော်ရွေးလိုက်ပြီရွေးပြီးဟာကိုကျွန်တော်နားထောင်ကြည့်ရအောင် okay picking လေးရပြီ picking လေးကိုကျွန်တော်ကဒုတိယမှာကျွန်တော်ရေးလိုက်တယ်နော်ရေးပြီးွားရင်ကျွန်တော်ဗာဆက်ရေးရင်ကောင်းမလဲဆိုတော့ကျွန်တော်တို့string လေးရေးမယ်နော် string ကိုဗာလဲမလဲဆိုတော့ကျွန်တော် sakura တွေက string တွေက double bass ကြီးကျွန်တော်တီးလိုက်မယ်နော်အဲ့ကောင်ကိုကျွန်တော်ဘယ်လိုတီးမလဲဆိုရင်ခုနကလိုပဲကျွန်တော်ဆွဲထည့်ထားတဲ့နော် chord progression ကိုပဲကျွန်တော်copy ကူးမယ်ကျွန်တော် string တီးမဲ့ဟာ pattern 3မှာဖြစ်တော့ထိပ်ဆုံးမှာကျွန်တော် paste လုပ်လိုက်တယ်ပြီးမှ piano ရဲသွားတယ်ဒီလိုအကွက်ကလေးပေါ်ခြင်းလို့ကျွန်တော်အပေါ်ဆုံးမှာကျွန်တော် paste လုပ်လိုက်တာဖြစ်ပါတယ်တကယ်လို့ဒါဒီကောင်ကိုကျွန်တော်တို့ဖြတ်ထားလိုက်မယ်ဆိုဒီမှာအကွက်လေးမပေါ်တော့ဘူးအကွက်လေးမပေါ်လို့ရှိလို့ရှိရင်ကျွန်တော်တို့ကဒီ guitar တီးတတ်တဲ့ music theory တွေတီးတယ် instrument တစ်ခုခုတီးတတ်တယ်ဆိုလို့ရှိရင်တော့ကိစ္စမရှိဘူးပေါ့နော်လောလောဆယ်အဲ့ဟာတွေမလေ့လာသေးဘူးဆိုရင်တော့ဒီတိုင်းလေးပဲကျွန်တော်တို့တီးကြည့်မယ်နော်ဘယ်လိုတီးမလဲဆိုလို့ရှိရင်ကျွန်တော်ခုနက sample လာအပေါ်ဆုံးမှာခုနကအပြင်ကနေဆွဲထည့်တာ chord progression ကိုကျွန်တော်ဆွဲထည့်တာလေပြီးသွားရင်ဒီအခုပေါ်နေတဲ့ပုံမှာ brother တို့တချင်းနဲ့ လိုက်မဲ့ဟာကိုစိတ်ကြိုက်စမ်းပြီးတော့နင်းပြီးတော့ကျွန်တော်တို့တီးကြည့်ပါဟောအဲ့တော့ကျွန်တော်အဲ့တော့အခုလောလောဆယ်အဆင်ပြေတယ်လို့နော်တီးကြည့်လိုက်မယ်နော်အဲ့ဒီပုံမှာပဲကျွန်တော်ထပ်ပြီးတော့ကျွန်တော်တီးလိုက်မယ်ပြီးရင် one octave ကျွန်တော်တင်မယ်one octave ကျွန်တော်တင်လိုက်မယ်နော်ကျွန်တော်ခုနက C4 မှာကျွန်တော်တီးတယ် C5 ကိုကျွန်တော်တင်လိုက်တယ် okay အဲ့ဒါလေးကိုကျွန်တော်ဒီမှာထည့်လိုက်မယ်ပေါင်းပြီးနားထောင်ကြည့်ရအောင်okay အဲ့ဒီတိုင်းပဲကျွန်တော်တို့ piano လေးအလုံးလေးလည်းအဲ့လိုပဲเนาะ string လိုပဲထည့်လို့ရတယ်ကျွန်တော်အစမ်းလေးတစ်ခုထပ်ပြီးတော့ထည့်ကြည့်မယ်เนาะ effect key နဲ့ပဲကျွန်တော်ထည့်လိုက်မယ်เนาะ
အဲ့လိုပဲခုနကကျွန်တော်တို့ဆွဲထည့်ထားတဲ့အပြင်ကနေဆွဲထည့်ထားတဲ့ MIDI chord progression ကိုပဲကျွန်တော် copy ကူးမယ်ပြီးရင် button 4မှာကျွန်တော် piano အလုံးလေးတီးမှာဖြစ်တဲ့ကြောင့် button 4မှာကျွန်တော် paste လုပ်တယ်ပြီးရင်ထုံးစံတိုင်းကျွန်တော်တို့ piano လို့လည်းသွားလိုက်မယ်သွားရင်ဒီမှာဒီလိုပေါ်နေလိုက်မယ်ဟုတ်လားပေါ်နေလို့ရှိရင်အဲ့တိုင်းပဲကျွန်တော်တို့တီးမယ်ခုနကဟိုကျွန်တော် string တီးတယ်လို့ပဲနော် string တီးတယ်လို့ပဲကျွန်တော်တို့တီးကြည့်ရအောင်ဒါတော့ဒီကျွန်တော်အခုပြောသလိုပေါ့နော် music အကြောင်းလေးမသိသေးတဲ့လူတွေအတွက်တော့ဒီလိုလေးတီးကြည့်လို့ရှိရင်တော့လောလောဆယ်တော့တခြင်းလေးတစ်ပုဒ်ကိုလောလောကူကူနဲ့အဆင်ပြေပြေလေးဖန်တီးနိုင်မယ်လို့ကျွန်တော်ထင်လို့ပါနော်အဲ့လိုမျိုးလေးကျွန်တော်တို့ဒီအောက်ကပေါ်နေတဲ့ပုံမှာပဲကျွန်တော်ထပ်ပြီးတော့ကိုကြိုက်တဲ့ note တွေကျွန်တော်တီးကြည့်လိုက်မယ်တီးပြီးသွားရင်ကျွန်တော် octave တစ်ခုထပ်တင်လိုက်မယ်နော်ပြီးတော့piano roll မှာကျွန်တော်နောက်တစ် line ကျွန်တော်ထပ်စီလိုက်မယ်ဖွင့်ကြည့်ရအောင်โอเคပြီးသွားရင်ကျွန်တော် drum လေးတစ်ခုတော့ထပ်ထည့်ကြည့်မယ် drum ကိုကျွန်တော်ဗာနဲ့ထည့်မလဲဆိုရင် empty power drum kick စာလေးနဲ့ကျွန်တော်တို့ထည့်မယ်နော်ကျွန်တော်ဒါကတော့ကျွန်တော်တခြင်းတစ်ပုံလုံးစုံအောင်လို့ကျွန်တော်အစမ်းလုပ်ပြပါတော့ကိုတခြင်းကိုကြိုက်တယ်လို့ထည့်ခြင်းနဲ့ထည့်မထည့်ခြင်းနဲ့နေပေါ့ကျွန်တော်ဒါစမ်းစုံအောင်လို့စမ်းလုပ်ပြတော့ကျွန်တော် pattern 5ကိုကျွန်တော်ရွေးလိုက်တယ်ရွေးပြီးွားရင်တကယ်လို့ brother drum မတီးတတ်ဘူးဆိုလို့ရှိရင် group စာလေးရှိပါတယ် group ကိုရွေးလိုက်မယ်နော်ရွေးပြီးကျွန်တော် intro အလွတ်ကျွန်တော်ထိတ်ဆုံးဟာတွေပဲကျွန်တော်စမ်းပြီးတော့ဆွဲထည့်လိုက်မယ်နော်အဲ့ဒါကို empty power နဲ့ထည့်လိုက်တယ်ပြီးသွားရင်ဘန်တော့ pattern တစ်ခုခေါ်မယ် pattern တစ်ခုမှာကျွန်တော်ဒီမှာ drum pattern နောက်တစ်ခုကျွန်တော်ဆွဲပြီးတော့ထည့်လိုက်မယ်ပြီးသွားရင်ကျွန်တော် feel လေးတစ်ခုတော့ထည့်ခြင်းနဲ့ pattern 7မှာကျွန်တော် feel လေးထည့်မယ်နော် brother တို့အနေနဲ့ကတော့ကိုတခြင်းနဲ့ live ဖတ်မဲ့ဟာတွေကိုရွေးချယ်ပြီးတော့နော်ထည့်ပေါ့နော်ကျွန်တော်ဒီမှာ sample လေးပဲကျွန်တော်လုပ်ပြမှာဆိုတော့အဲ့တော့ပြီးသွားရင်ကျွန်တော်တို့စီမယ်ခုနကထည့်ထားတဲ့ဟာတွေကိုအဲ့တော့ drum နဲ့ဟာနားထောင်ကြည့်ရโอเคကျွန်တော် base လေးထပ်ထည့်ကြည့်မယ်เนาะ base ကိုကျွန်တော် blue base နဲ့ယူမယ်ကိုကြိုက်တဲ့ base သုံးပါเนาะပြီးွားရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ခုနကကျွန်တော်တို့ဆွဲထည့်ထားတဲ့ chord progression အပြင်ကနေဆွဲထည့်ထားတဲ့ chord progression ကိုပဲကျွန်တော် copy ကူးလိုက်မယ်ပြီးရင် base တီးမဲ့နေရာကိုသွားမယ် base တီးမဲ့ pattern ကိုသွားမယ် pattern 8အလွတ်ဖြစ်တယ်အဲ့မှာကျွန်တော်ထိတ်ဆုံးမှာ paste လုပ်လိုက်တယ်ပြီးသွားရင်နောက်တစ်ခုကကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော် drum ကိုတီးထားတဲ့ main ကိုကျွန်တော်သွားမယ်သွားပြီးတော့ kick အဓိကတော့အလွယ်ဆုံးဆိုလို့ရှိရင်ဒီ kick နေရာမှာကျွန်တော် base တီးမှာဖြစ်တယ်အဲ့တော့ kick ကိုကျွန်တော် select လုပ်လိုက်တယ် kick တွေအကုန်လုံး select လုပ်ပြီး copy လုပ်လိုက်မယ်နော် copy လုပ်ပြီးရင်ကျွန်တော် base တီးမဲ့နေရာပြန်သွားမယ်နော် base ရဲ့ piano လိုလည်းဝင်လိုက်တယ်ပြီးရင်ကျွန်တော် paste လုပ်လိုက်မယ် paste လုပ်ပြီးရင်ခုနကအောက်မှာမြင်နေရတဲ့ဒီကျွန်တော်တို့ root note လေးမှာသွားပြီးတော့စီလိုက်မယ်သူအရှိရာကိုကြိုက်တယ်လို့ဆွဲလိုက်မယ်နော်ဒီအတိုင်းပဲ root note မှာကျွန်တော်စီလိုက်မယ်ပြီးသွားရင်အပေါ်လေးနဲ့ one octave လောက်တင်အောင်ဒီကောင်တော့ကိုယ်တချင်းနေလိုက်မဲ့ဟာမျိုးတွေပေါ့နော်ကျွန်တော်အကြမ်းမြင်လေးကျွန်တော်ရွေးကြည့်ရအောင်
okay အဲ့မှာမှ string လေးတွေထပ်ထည့်ခြင်းနဲ့ကြိုက်တာထပ်ထည့်မယ်ဆိုလို့ရှိရင်အဲ့လိုမျိုးပဲအဲ့အတိုင်းလေးပဲပေါ့နော်ကျွန်တော်တို့ထည့်ကြည့်လို့ရပါတယ်ခင်ဗျအဲ့ဆိုလို့ရှိရင်တော့ဘာသာလို့ဟိုဘယ်လိုပြောမလဲလွယ်ကူကူနဲ့ကျွန်တော်တို့တချင်းလေးတစ်ပုတ်တော့ဖန်ပြီးလို့ရပါမယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်နောက်တဲ့ string လေးတစ်လိုက်ကိုအပေါ်ဆာကူရာအတိုင်းပဲကျွန်တော်ထပ်ထည့်လိုက်မယ် octave လေးတစ်ခုတော့ကျွန်တော်ထပ်မြင်လိုက်မယ်အဲ့တော့ကျွန်တော်တို့အစဆုံးလေးတစ်ခါတော့နားထောင်ကြည့်မယ်ဗျာ